တက်တကြီးဖះကတော့အနောက်ဖွားစောရွာသို့သွားရလန်းနေပြီးအတွင်းဘက်မှာတည်ရှိပါတယ်တက်တကြီးကဖះဟာကြစွာမင်းကြီးရဲ့ကုသိုလ်တော်ဖြစ်ပြီးတီဟိုကပြန်လည်ကြရောက်လာတဲ့ဓမ္မသီရိမဟာထေရအတွက်တည်ခဲ့တာလို့ဆိုကြောင်းလေးလာသိရှိရပါတယ်တက်တကြီးကဖះတီထားကိုယ်ွယ်နေစဉ်အတွင်းမှာပဲကြစွာမင်းကြီးနဲ့ရွာဆန်ကန်တော်ကုံသွားပါတယ်ပြေဒရာနေမှာစတင်တည်ခဲ့တာမူပြေဒရာဖះလို့လဲခေါ်ကြကြအဆူရှိပါတယ်ပြတ်သက်ကြီးဖះရဲ့အုတ်စီလက်ရာနဲ့ဒီတုကပုံစံဟာထူးခြားကောင်းမွန်လာတာမူလေးလာပွဲကောင်းတဲ့ခုဖះတစုဖြစ်အခုလိုတွေ့မြင်နိုင်မှာဖြစ်ပါတယ်